မင်္ဂလာပါစေဦးတော်ဘုရားခင်ရဲ့ကျေးဇူးတော်ချီးမွမ်းပါလေမင်္ဂလာပါဆရာကြီးမင်္ဂလာပါဆရာအောင်လေမင်္ဂလာပါဆရာမင်္ဂလာပါဆရာရှင်ဒရမဗမာရှိဖြစ်ပါလေရှိဖြစ်ပါလေခင်ဗျာကျွန်တော်တို့ညီကို၄ယောက်ကဒီနေ့ဘုရားခင်ကောင်းတဲ့ချင်းတရေကောင်းကိုတချင်းအဖြစ်တက်ဆက်မှာဖြစ်ပါလေတချင်းကိုရေးသူကတော့ဆရာရဲမယ်ဖြစ်ပါလေဒီချင်းကိုဥပဒေတရားထဲမှာအရန်ကိုဘုရားခင်ကောင်းကြီးပေးတယ်ဒီနေ့လေဒီတချင်းနားတော်ရဲ့သူတွေကတော့ကောင်းကြီးဖြစ်စေဖို့ရဲ့ကျွန်တော်တို့အတွက်ပါလူတွေအားလုံးဘုရားခင်ချစ်တဲ့ကြောင်းကိုအချင်းအဖြစ်ကျွန်တော်တို့ပြောချင်ပါလေအာမင်ချီးမွမ်းကြမယ်ချစ်တဲ့တခင်ရဲ့ကရာတောင်းဖို့တမအသက်ဆုံးခဲ့လေလားဒါရီယာကျွန်တော်တို့ပါဗျာအဖြစ်ကိုအသက်နဲ့ဆုံးယူတွေ့တော့ကသူပြခဲ့ကဘာပေါ်မှာဘသူမှမရှိပါဘူးတခင်ယေရှုအားပဲရှိပါမယ်အပြစ်များလာတဲ့ကျွန်တော်ငရဲသွားရမယ့်ကျွန်တော်ကိုလူကဲတည်ရွေးလို့ခဲ့လိမ့်မယ်ဆိုတော့လည်းကျွန်တော်မိုက်မဲလို့လည်းကျွန်တော်ကိုသူအသက်ပေးချစ်ခဲ့လိမ့်မယ်ခရစေခရမအပြည့်စမ်းမရှိတဲ့သူကျွန်တော်ကိုချစ်လို့အပြည့်ခံရ
ပါတယ် အမေအရောက်တိုင်းဖျားခင်ထူကောင်းကြည့်ပေးပါစေတချင်းလေးကကျွန်တော်ကမြန်မာတန်စင်နဲ့ကျွန်တော်ကဘလုံးမှရေးဖို့ကလည်းမဖြစ်နိုင်ဘူးเนาะဟိုအဲ့လည်းမအဆက်ဘူးဒါပေမဲ့တရက်မှဒီဒါလေးကင်လိုက်တဲ့အခါမှာဖျားကဒါလေးချပေးတယ်အပြစ်များလာတဲ့ကျွန်တော်မရေသွားရမယ့်ကျွန်တော်ကိုသူကဲတည်ရွေးလို့ခဲလေတယ်အဲ့ဒီချပေးနောက်တစ်ပိုက်ဆိုသွားလို့နဲ့ကျွန်တော်မိုင်မဲလုံးနဲ့ကျွန်တော်ကိုသူအသက်ပေးချစ်ခဲလေတယ်ကျွန်တော်ကိုတိတ်ချစ်ပါတယ်ဆိုတော့ကျွန်တော်ရဲ့တငယ်ချင်းတွေအရင်ကပေါ့ကျွန်တော်ရဲ့မိဘတွေကျွန်တော်ရဲ့အချစ်ဆုံးတငယ်ချင်းတွေကျွန်တော်ရဲ့နောက်ဆုံးကကောင်မလေးတွေအမေကျွန်တော်အတွက်အသက်ပေးကျွန်တော်တလောက်ဆုံးလို့မိုက်လုံးတဲ့သူတရားကိုအသက်ပေးပြီးသူဘာမှမလုပ်သေးခဲ့အသက်လည်းမပေးရဲပါဘူးအမေကျွန်တော်တရက်မှာဒီမူကြီးစေဝါကြောင့်ကျွန်တော်ကလပ်မှာခိုင်းတက်တဲ့အသေးကနေဖြစ်တဲ့အချိန်မှာယေရှုဘုရားကိုကျွန်တော်ဆုတောင်းယေရှုဘုရားကယ်ပါလို့ကျွန်တော်ဆုတောင်းတဲ့ချိန်ဒီယေရှုဘုရားကျွန်တော်လို့စိုးသွားလို့တဲ့ခုနကချင်းတိုင်းမိုက်မင်းလို့နဲ့ကျွန်တော်ကိုယေရှုဘုရားကယ်တင်ခဲ့တာဖြစ်ပါတယ်အာမင်။နောက်အဲ့ဒီယေရှုဘုရားကလူဆိုးလူမိုက်တွေကိုတိတ်ချစ်တဲ့ဘုရားလူတွေလက်မခံတော့တဲ့သူတွေကိုယေရှုဘုရားကတိတ်တံပို့ထားပြီးလက်ခံတော်ဘုရားတိတ်ချစ်တော်ဘုရားဖြစ်တယ်။အဲ့ဒီယေရှုကဘယ်လောက်ချစ်တယ်ဆိုယခုဘဝမှာလည်းကျွန်တော်ကိုပြောင်းလဲစေလို့နောက်တစ်ချိန်မှာလည်းကောင်းကင်နိုင်ငံမှာလည်းထာဝရကောင်းကင်နိုင်ငံသားဖြစ်ခွင့်ကိုယေရှုကပေးခဲ့တာဖြစ်တယ်။ကြောင့်ချစ်တော်မိတ်ဆွေဒီဘယ်လောက်ဆိုးသွားမိုက်မဲနေပါစေ။သခင်ယေရှုဘုရားကိုခေါ်ကြည့်ပါဆုတောင်းကြည့်ပါယုံကြည်လက်ခံပါသင်ဘဝထူးခြားပြောင်းလဲပြီးကောင်းကင်နိုင်ငံသားဖြစ်ခွင့်ရပါလိမ့်မယ်။ဘုရားခင်တော်